မင်္ဂလာပါခင်ဗျာကျွန်တော်တို့အမြတ်တော်ကုန်ရဲ့မိုဘိုင်းဖုန်းသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ယနေ့မှာကျွန်တော်တို့အမြတ်တော်ကုန်ကတင်ဆက်သွားမယ့်မိုဘိုင်းဖုန်းသတင်းတွေကတော့ပထမဦးဆုံးသောဒင်းတပုတ်အနေနဲ့ Galaxy Home ကိုဧပြီလမှာရောင်းချသွားမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ် Samsung ကပြီးခဲ့တဲ့နှစ်ဩဂုတ်လတုန်းက Galaxy Note 9နဲ့အတူ Smart Speaker Galaxy Home ကိုလည်းကြီးညာလာခဲ့ပါတယ်ယင်းနောက်မှာတော့ Samsung က Galaxy Home နဲ့ပတ်သက်ပြီးနှုတ်ဆက်နေခဲ့တာကြောင့်ဘယ်တော့ရောင်းချလာမလဲဆိုတာကိုမသိကြရပါဘူးအခုအခါမှာတော့ Samsung က Galaxy Home ကိုလာမယ့်ဧပြီလမှာရောင်းချသွားမှာဖြစ်ကြောင်းအတည်ပြုပြောကြားလာပြီးဖြစ်ပါတယ်ဒါပေမဲ့ဘယ်နှစ်မှာဘယ်စင်းနဲ့စတင်ရောင်းချမယ်ဆိုတာကိုတော့မသိရသေးပါဘူး Samsung ဟာ Galaxy Home ကိုကြီးညာပြီး6လတိုင်နေထိမရောင်းချသေးတာက AI Assistant Bixby ကိုအကောင်းဆုံးဖြစ်အောင်လုပ်ဆောင်နေလို့ကြံ့ကြံနေတာလို့လည်းယူဆရပါတယ်ဘာပဲဖြစ်ဖြစ် Galaxy Home ကနောက်နှစ်လဆိုရင်တော့ Apple HomePod, Amazon Echo, Google Home နဲ့အတူ Smart Speaker ဈေးကွက်မှာရှင်ပြိုင်လာတော့မှာဖြစ်ကြောင်းလည်းသိရပါတယ်ဒုတိယတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ Android အသုံးပြုသူများ Nike Adapt BB Sneaker အသုံးရတာအဆင်ပြေဖြစ်နေရဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ Nike ဟာပြီးခဲ့တဲ့လတုန်းကဖက်နက်ကိုကိုယ်တိုင်ကြီးညက်စရာမလိုဘဲနဲ့ Application ဖြင့်တင်ချက်နိုင်တဲ့ Nike Adapt BB Sneaker ကိုကြီးညာလာခဲ့ပါတယ်ဒါပေမဲ့ Android အသုံးပြုသူများကမကြသေးမီက Application Update ရရှိပြီးတဲ့နောက်မှာတော့ဖက်နက်တစ်ဖက်တည်းကိုတင်းချင်းလျှော့ချင်းပြုလုပ်နိုင်ခြင်းမရှိတော့ဘဲနဲ့ပြဿနာကြုံတွေ့နေရကြောင်းလည်းသိရပါတယ် Basketball ကစားသူများအတွက်အဓိကအထားထုတ်လုပ်ထားတဲ့ Nike Adapt BBဒေါ်လာ350ပေးပြီးဝယ်ယူအသုံးပြုချရသူများဟာ Nike ဘက်ကအကောင်းဆုံးဖြစ်အောင်ပြုလုပ်နိုင်ခြင်းမရှိသေးဘူးအပေါ်ကိုအပြင်းအထန်ဝေဖန်ရေးသားနေကြပါတယ် Nike ဟာမကြသေးမီကာလအတွင်းမှာအထက်ပါပြဿနာများကို upgrade လုပ်ပြီးတော့ဖြေရှင်းသွားဖို့တော့မျှော်လင့်ရပါတယ်နောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့ Razer Phone 3စီမံကိန်းကိုဖျက်သိမ်းဖို့ရှိလာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ Razer ဟာ Razer Phone ကိုထုတ်လုပ်ပြီး Game Smartphone လောကကိုစတင်ခဲ့တဲ့ပိုင်ဦးနီးရလည်းဖြစ်ပါတယ်Razer ဟာ Game Smartphone စတင်ထုတ်လုပ်ပြီးတဲ့နောက် Black Chef, ASUS ROG, Huawei Mate 20 Ace စတဲ့ Smartphone များထွက်ပေါ်လာခဲ့ပါတယ်။ Razer ဟာ Game Smartphone လောကရဲ့ Pioneer ဖြစ်ပေမဲ့လည်းရောင်းအားကအားရကျင်းတဲ့ဆရာကောင်းတဲ့အနေထားမှာမရှိရကြောင့် Razer Phone 3ထုတ်လုပ်ရေးကိုဖျက်သိမ်းလိုက်ပြီလို့မီဒီယာများကဖော်ပြလာကြပါတယ်။ Razer ဟာ Razer Phone 3 Project မှာအဓိကဝန်ထမ်း30ဦးတို့ကိုယာတို့မှဖယ်ရှားခြင်း၊နှုတ်ထွက်စေခြင်းတို့ကိုပြုလုပ်ခဲ့တာကြောင့်ယခုလိုရင်းဖုံ Project ကိုဖျက်သိမ်းလိုက်ပြီလို့လူတိုင်းကယုံကြည်နေကြတာလည်းဖြစ်ပါတယ်။ထပ်မံပြီးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ Nokia 9 Pure Pure ရဲ့တရားဝင်ဓာတ်ပုံများပေါ်ပေါက်လာပြီဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ HMD Global ကလာမယ့်တနင်္ဂနွေနေ့မှာ Nokia 9 Pure Pure ကိုမိတ်ဆက်သွားပါမယ် Nokia 9 Pure Pure မှာ Notch ပါဝင်လာမှာမဟုတ်ဘဲနဲ့ကြောဘက်ကင်မရာ၅လုံးပါဝင်ပြီးတော့ကင်မရာစောင်းဝိုင်းဒီဇိုင်းနဲ့မှာ Auto Focus နဲ့ PDAF တို့ကိုလည်းထည့်သွင်းထားပါတယ် Nokia 9 Pure Pure မှာ 5.99 လက်မ 2K မျက်နှာပြင်ရုပ်ထွက် Strat Dragon 845 In-display Fingerprint Scanner နဲ့ Android Pie လို့လည်းပါဝင်လာပါမယ်နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ Samsung Galaxy S10 series ကို February 23ရက်နေ့ကနေစတင်ပြီးတော့ပြည်တွင်းဈေးကွက်ထဲမှာ pre-order လက်ခံနေပြီဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ Samsung Galaxy S10 series များဖြစ်ကြတဲ့ S10 E, S10 နဲ့ S10 Plus ဖုန်းတွေကိုပြည်တွင်းဈေးကွက်ထဲမှာ February 23ရက်နေ့ကနေစတင်ပြီးတော့ pre-order အဖြစ်မှာယူလက်ခံနိုင်ရင်ဖြစ်ကြောင်းလည်း Samsung မြန်မာကသိရပါတယ် Galaxy S10 series ကိုကြိုတင်အမှားလက်ခံမှုကတော့ February 23ရက်နေ့ကနေပြီးတော့မတ်လ17ရက်နေ့အထိလက်ခံမှာဖြစ်ကြောင်းနဲ့လက်ဆောင်အနေနဲ့နှစ်သိန်းတန်ဖိုးရှိတဲ့ Galaxy Buds 2ကိုလည်းပေးရသွားမှာဖြစ်ပြီးတော့ Mindtech ရဲ့ Lazen Data 3GB ကိုလည်း6လဇက်တိုက်အခမဲ့30ခွင့်ပါဝင်ရရှိထားတဲ့ SingCap ကိုလည်းလက်ဆောင်ပေးသွားမယ်လို့လည်းသိရပါတယ်၎င်း Samsung Galaxy S10 series ဖုန်းတွေကိုပြည်တွင်းဈေးကွက်ထဲ၌ Max လအလယ်ပိုင်းလောက်မှာစတင်ရောင်းချသွားမှာဖြစ်ပြီးတော့ဈေးနှုန်းများအနေနဲ့ Galaxy S10 E က RAM 6GB နဲ့ Internal Storage 128GB ကို17,900ကျပ်ဖြင့်၎င်းS10 ကို RAM 8GB နဲ့ Internal Storage 128GB ကိုတော့ 17,900 ကျပ်ဖြင့်၎င်း S10 Plus ရဲ့ RAM 8GB နဲ့ Internal Storage 128GB ကိုတော့ 15,400 ကျပ်ဖြင့်၎င်းဝယ်ယူနိုင်မယ်လို့လည်းသိရပါတယ်။ဒါအပြင် RAM 12GB နဲ့ Internal Storage 1TB ပါရှိလာတဲ့ Galaxy S10 Plus ကိုတော့ Limited Edition အနေနဲ့ပြည်တွင်းဈေးကွက်မှာရောင်းချမှာဖြစ်ပြီးတော့ဈေးနှုန်းကတော့ 24,900 ကျပ်နဲ့ရောင်းချမှာဖြစ်ကြောင်းကိုလည်း Samsung မြန်မာကသိရပါတယ်ခင်ဗျာ။ကျွန်တော်အင်မြတ်ဒေါ်ကွန်ရဲ့သတင်းစီစဉ်ပြီးဆုံးပါပြီအားလုံးစိတ်ချမ်းသာကိုကြမ်းမှရှိကြပါစေခင်ဗျာ